တင်နေဘူးနော်ပြောစရာတွေဟောချလိုက်ခဏပေါ်ဝီဆိုတဲ့အတိုင်းကြီးကြောင့်မို့ကွာရင်မြေတွေချသွားရှင်ကြီးမှာပြန်ဆုံးစေကြမယ်ကွာလာလေကြလမ်းငါဆောင်နေမှာချိန်တွေကြာသွား